မြန်မာပြည်သူပြည်သားတွေအားလုံးဆင်နွှဲနေတဲ့တော်လှန်ရေးဟာဦးဇင်းတို့ဒီကနေ့ရွေးချယ်ထားတဲ့ခေါင်းစဉ်အတိုင်းပါ။တော်လှန်ရေးအချိန်ကမြန်မာနေပြီ။တော်လှန်ရေးအချိန်ကိုမြန်မာလာတာနဲ့အမျှဦးဇင်းတို့အာဏာရှင်တို့ရဲ့ဏီကုန်းလိုပဲပြောပြော။အာဏာရှင်တို့ရဲ့နေဝင်ချိန်လို့ပဲပြောပြော။အာဏာရှင်တို့ရဲ့ဇာတ်သိမ်းခန်းလို့ပဲပြောပြော။ဦးဇင်းတို့မြန်မာနိုင်ငံကနေပြီးတော့အာဏာရှင်တွေဟာနောက်မျိုးဆက်တစ်တည်းလက်ထပ်ဘယ်တော့မှမပေါ်ပေါက်လာနိုင်တော့ဘူးအသက်ပြန်မရှင်နိုင်တော့ဘူးဆိုတဲ့အနေအထားကိုရောက်နေတဲ့အတွက်ဦးဇင်းတို့ဒီကနေ့ခေါင်းစဉ်ကိုဆွေးနွေးရခြင်းဖြစ်တယ်အဲ့တော့ဒီခေါင်းစဉ်ကိုကြည့်ခြင်းအပြင်ဦးဇင်းတို့ပြည်သူပြည်သားတွေအားလုံးအားတက်တယ်ရောဖြစ်ရပါမှာတကယ်တမ်း Facebook တွေကိုလည်းပဲဦးဇင်းတို့ကပြောနေတာမဟုတ်ပါဘူးတော်လန်ရဲ့အရွေ့နဲ့တော်လန်ရဲ့အခြေအနေအားလည်းပဲဒီအခြေအနေကိုရောက်နေတော့အဲ့တော့ဒီလိုတွေဆင်နွှဲနေတဲ့တော်လိုင်းရင်ပန်းနိုင်ဟာလည်းပဲဦးဇင်းတို့တနေ့တဲ့တနေ့ကိုနှီးဘူးနှီးတဲ့နှီးလာပါဘူးမိစ္ဆာအာဏာရှင်တွေကကြွဆုံးခန်းဟာလည်းပဲတနေ့တဲ့တနေ့နှီးလာပါအဲ့တော့ဘာကြောင့်တနေ့တဲ့တနေ့နှီးလာသလဲဆိုလို့ရှိရင်ဦးဇင်းတို့ဒါမြန်မာပြည်သူပြည်သားတွေအားလုံးရဲ့အလွာပေါင်းစုံအသီးသီးကနေပြီးတော့ဦးဇင်းတို့အာဏာရှင်ကိုမလိုလားတဲ့စိတ်အာဏာရှင်ကိုမြန်မာမျိုးပေါ်ကနေပြီးတော့အပြီးတိုင်မြေမြုပ်သိမ်းကြွခြင်းနဲ့စိတ်ကိုကညာမှာကိုဖန်ဒီလိုတဲ့စိတ်အဲ့တော့အဲ့ဒီတမိုင်းကြောင်းတွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်အာနာရှင်ရဲ့ဖိနှိပ်မှုတွေအောက်မှာကြီးပြင်းလာရတဲ့စိတ်တွေကို노ထွက်စိတ်တွေကိုအထုတ်ထိတ်ထီအောင်ရောက်ပြီးတော့ဥတင်လာတဲ့စိတ်တွေကြောင့်ဒီကနေ့တော်လန်ရေးဟာအဲ့တော့အချိန်ဟုန်နဲ့အချိန်ဟုန်ကောင်းကောင်းနဲ့၃နှစ်ကျော်လာတာတော့မှအချိန်ဟုန်ကောင်းကောင်းနဲ့သွားနေတယ်လို့အဲ့တော့အဲ့ဒီအချိန်ဟုန်ကောင်းကောင်းနဲ့သွားနေခြင်းရဲ့ရလဒ်လို့ပဲပြောပြည်သူပြည်သားတွေရဲ့ဆွဲမလျှော့တဲ့စိတ်ဓာတ်လို့ပဲပြောပြောအဲ့တော့ဒီတောင်ရလန်ရေးကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဦးဇင်းတို့ညင်ရောင်နိုင်ပါလေအစပိုင်းကဘာမှမရှိဘူးခုနောက်ပိုင်းမှာအတောင်အခက်အလက်တွေဆုံးလာတယ်အလွန်အမတန်အားရစရာကောင်းတာဘာလဲဆိုလို့ဆိုရင်ဦးဇင်းတို့ဒါတခြားနေရာတွေတော့မပြောလို့ဘူးခုတော်လန်ရေးမှာအဓိကပါဝင်နေတယ်လှုပ်ရှားနေတယ်ဥဆောင်နေတယ်စကိုင်းတိုင်းအထက်အညာတခွင်ပေါ့ညာတခွင်မှာဆိုလို့ရှိရင်ဦးဇင်းတို့အညာသူညာသားတွေတော်တော်များများဟာတခြားနေရာဒေသနဲ့မတူပဲချမ်းသာတဲ့ဟိုလူတန်းစားအလွန်အမတန်နည်းပါမရှိဘူးလားဆိုတော့ရှိပါတယ်အဲ့တော့အခြေခံလူတန်းစားတွေညာတယ်အဲ့ဒီရှူအခြေခံလူတန်းစားတွေညာတယ်ပဲအခြေခံလူတန်းစားတွေကနေပြီးတော့ပဲဦးဇင်းတို့ဒီကနေ့တော်လန်ရေးမှာရေးရွှွှွှွန်ပါဝင်တိုက်ပွဲဝင်နေကြတာအဲ့ဒီမှာရှိနေကြတဲ့ယောက်ျားတွေသားကောင်းအားကောင်းပေါင်းတာရှိတဲ့သားသမီးတွေကနေပြီးတော့တော်လန်ရေးမှာ PDF မှာတခဲနဲ့ပါဝင်နေကြတယ်လို့ကြံရှိနေခဲ့တဲ့အမျိုးသမီးငယ်တွေအမျိုးသမီးကြီးတွေနောက်ဆုံးဦးဇင်းတို့အဖအိုတွေအားစမိမိတို့ခန္ဓာကိုယ်မှာဝတ်ဆင်ထားတဲ့နှာခေါင်းလေးတွေလေဆွဲလေးတွေအားစဒီတော်လန်ရေးဒီအာနာရှင်အမြင့်ပြုတ်ပါစေဆိုတဲ့စိတ်နဲ့ညော့နှာခေါင်းလေးတွေကိုတူတန်းပြီးတော့ညော့ဒီအာနာရှင်တော်လန်ရေးမှာပါဝင်မယ်ထက်ဝင်မယ်ဆိုတဲ့စိတ်တွေအမြင့်မတန်းကျက်ပြီးမွေးညင်းထလောင်ဦးဇင်းတို့ဂုဏ်ယူစရာကောင်းပါတယ်ဒီကနေ့တော်လန်ရေးနဲ့အရေးနဲ့တော်လန်ရေးအဆုံးသတ်ဖို့အာဏာရှင်တွေညီကုန်းဆုံးသတ်ဖို့ရောက်လာတာဒီလိုမျိုးဦးဇင်းတို့အခြေခံလူတန်းစားတွေရဲ့စိတ်အခြေခံလူတန်းစားအလွာသီးသီးမှာရှိနေကြတဲ့တော်လန်ရေးကိုအောင်မြင်တဲ့အာဏာရှင်ကိုပြုတ်ကျခြင်းနဲ့စိတ်တွေကြောင့်ဦးဇင်းတို့ဒီကနေ့တော်လန်ရေးရဲ့အခြေအနေကိုရောက်လာတယ်အတစ်ဖက်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်လည်းအဲ့တော့ဦးဇင်းတို့ဓမ္မနဲ့အာရမအချင်းလာတဲ့အခါမှာဓမ္မဟာနိုင်ယုံအာရမဟာဘယ်တော့မှနိုင်ယုံထုံးစံရှိပါဘူး။အာရမဒီအစောအစပိုင်းမှာတော့ဦးဇင်းတို့နိုင်ယုံထုံးစံရှိပြီပဲ။ကြာလာတာနဲ့အမျှအာရမရဲ့ကြာရှုံးခန်းအာနာရှင်ရဲ့ကြာရှုံးခန်းဟာလည်းပဲဦးဇင်းတို့အချိန်ကြာကြီးမနေနိုင်ပဲအချိန်ကန့်သက်တိုင်းတာတစ်ခုလာသူတို့ဟာရပ်တည်နိုင်တာ။အဲ့တော့ဦးဇင်းတို့တမိုင်းကြောင်းတွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်20ရာစုခင်ပါမြန်မာအပါအဝင်ကဘာတလောမှာနေရာတိုင်းတောင်တိုင်းမှာအာနာရှင်တွေအသီးသီးပေါ်ပေါက်ခဲ့တယ်အဲ့တော့အာနာရှင်တွေဟဲ့ပေါ်ပေါက်ခဲ့တဲ့အာနာရှင်တိုင်းဟာလဲပဲအဲ့တော့တို့မှာကိုစမ်းကိုစားတွေရှိနေလို့လားကိုကံအားတွေကောင်းနေလို့လားပြည်သူလူထုကတခဲနဲ့ထောက်ခံထားလို့လားထောက်ခံမှုရှိနေလို့လားဆိုတော့မဟုတ်ပါဘူးအဲ့တော့ကဘာအရရမှာကဘာအသီးသီးမှာအဲ့တော့အာနာကိုတကွန်ထူပြီးတော့နေကြတဲ့အာနာရှင်တွေပါပဲ။ပြည်သူလူထုကမှမကြိုက်ဘူး။မကြိုက်မှန်းလဲသူတို့ကသိတယ်။
ဒါကြောင့်မလို့တို့ဟာတို့ရဲ့အာနာလက်စိုးချေရေးအတွက်အာနာကိုတကုံထူနိုင်ရေးအတွက်ပြည်သူလူထုကိုအဲ့တော့အကြောက်တရားနဲ့ဖိနှိပ်ထားတယ်လိန်လံလှည့်ပြားမှုတွေနဲ့အုပ်ချုပ်တယ်စိုးမိုးတယ်နောက်တော့ပြည်သူလူထုအချင်းချင်းကြားပြည်သူလူထုဒီနဲ့ပြည်သူလူထုကြားထဲမှာဟိုဘယ်လိုပြောမလဲတောင်းဆန်းထောင်နေတဲ့ဝန်ထမ်းတွေကြားတယ်အဲ့တော့နောက်တစ်ခုကပြည်သူလူထုနဲ့ရှိကြည်နေတဲ့ဒါတက်တဲ့ပြည်သူပဲဖြစ်ဖြစ်ဒီလိုပုံကိုယ်တွေကြားထဲမှာညံ့ညွတ်ရှင်းမရှိအောင်အမြဲတမ်းဝါရမိုင်းတွေဖြန့်နေဝန်တိုင်းမှုတွေလုပ်တယ်နောက်ဆုံးမိမိတို့ကိုးကွယ်နေတဲ့ဘာသာတရားကိုတော့မှမိမိတို့ရဲ့အာဏာတည်မြဲရွေးတဲ့ချနင်းတဲ့အနေနဲ့ဘာသာတရားကိုလည်းပဲနိုင်ငံရေးမှာအသုံးချတယ်ချနင်းဒါဘာလို့ပြနေတယ်လဲဆိုတော့အာဏာရှင်နေရာမိမိတို့ရဲ့အာဏာကိုအလံတလူလူတွေ့ထူနိုင်ဖို့မိမိတို့ရဲ့အာဏာသက်ဆိုးချိန်နိုင်ဖို့အဲ့တော့မိမိတို့ရတဲ့မရရတဲ့နည်းနဲ့အာဏာကိုစုပ်ကိုင်နိုင်ဖို့အတွက်မရရတဲ့နည်းနဲ့ဗီလံပေါင်းစုံတုံးပြီးတော့လုပ်တာအဲ့ဒီလိုမျိုးပြည်သူအစ်စ်အမှန်နဲ့ပြည်သူရှိခင်နဲ့အုပ်ချုပ်နေလို့လည်းမဟုတ်ဘဲနဲ့မတရားသောနည်းတွေနဲ့အုပ်ချုပ်ချင်တာမတရားသောနည်းတွေနဲ့အာဏာကိုစုပ်ကိုင်ချင်တာမတရားသောနည်းတွေနဲ့အာဏာကိုအလံတလူဖြန့်ဖြူနိုင်တာတစ်ဆက်တည်းပဲပြည်သူလူထုအဲ့လိုမျိုးအခြေအနေခါမှာဖိနှိပ်ထားတဲ့ပြည်သူတွေကနေပြီးတော့ထကြွလာတဲ့ပြည်သူတွေသူတို့တော်လှန်ပုံကန်တဲ့ပြည်သူတွေသူတို့မကြိုက်တဲ့ပြည်သူတွေသူတို့ဆန့်ကျင်လာတဲ့လူတွေဆိုလို့ချင်းလည်းပဲပုံကြီးပဲဖြစ်ဖြစ်ပညာရှင်ပဲဖြစ်ဖြစ်ဟုတ်ဖောက်ဝယ်ဖြစ်ဖြစ်ကလေးသူငယ်ပဲဖြစ်ဖြစ်အဲ့တော့ရဲရဲဆက်ဆက်နဲ့ဖိနှိပ်တာမျိုးကွမျက်တာမျိုးအဲ့တော့တတ်တာမျိုးဒါမျိုးတွေကိုအားလုံးလုပ်ကြတာအဲ့တော့အာနာရှင်ရဲ့ဏိဂုံးကဘာကြောင့်လဲဆိုလို့ဒီအကြောင်းချက်တွေအားလည်းပါတယ်တစ်ဖက်ကအာရမတရားကိုစွဲကင်ထားတဲ့အာနာရှင်တွေဒီဘယ်တော့မှရေရှည်မှာတက်စိုးမရှိနိုင်ဘူးတစ်ဖက်ကလည်းပဲပြည်သူလူထုကိုအဲ့တော့ကိုယ်စင်းရဲ့စိတ်စင်းရဲ့ဘဝတွေပျက်စီးအောင်နင်းရှည်ဖျက်စီးခဲ့တယ်ပဲအဲ့ဒီရဲ့အကျိုးဆက်အနေနဲ့သူတို့ကနောက်ဆုံးကတော့နောက်ဆုံးပါတော့ဦးဇင်းတို့ဏိဂုံးအဆုံးကြဆုံးကန်းကိုရောက်ကိုရောက်ရတယ်အဲ့တော့အဲ့ဒီလိုမျိုးအခြေအနေကမှာဦးဇင်းတို့အာနာရှင်မှာလည်းပဲအာနာရှင်မျိုးရှိတယ်ပေါ့နော်အာနာမှာနိုင်ငံရေးပါဝါနိုင်ငံရေးအာနာ political power ပေါ့နော်နိုင်ငံရေးအာနာလို့သုံးတာပေါ့နောက်တစ်ချက်ကလည်းပဲဒါစီးပွားရေးအာနာ economic power လို့သုံးတာပေါ့အဲ့တော့နိုင်ငံရေးအာနာဆိုတာကတော့အဲ့တော့တနေနိုင်ငံလုံးကိုဒါဘယ်သူကအုပ်ချုပ်မလဲတဦးတစ်ယောက်ကအုပ်ချုပ်မလားတစ်စုံတစ်ဖက်ကအုပ်ချုပ်မလားအုပ်ချုပ်မဲ့သူကဘယ်သူလဲပေါ့အဲ့တော့ဘယ်သူကိုရွေးချယ်ကြမလဲဘယ်လိုဆုံးဖြတ်ကြမလဲအများနဲ့ဝိုင်းရွေးချယ်မလားရည်ရှိရှိသူကိုပေးမလားအာနာရှိသူကိုပေးမလားလက်နဲ့ကင်ထားတဲ့သူပေးမလားဘယ်သူပေးမလဲဒါကpolitical power ပေါ့အုပ်ချုပ်ရေးအာဏာနောက်တစ်ခါစီးပွားရေးအာဏာဆိုတာဘာလဲဆိုလို့ရှိရင်ဒါဦးဇင်းတို့နိုင်ငံတကာနိုင်ငံရဲ့တယံဇာတ်အရင်းမြစ်တွေဖြည့်ပြောင်းလိုက်ရတဲ့အရင်းမြစ်တွေတွင်တက်ပစ္စည်းတွေအဲ့တော့ပြည်သူလူထုတွေပိုင်ဆိုင်မှုတွေပြည်သူလူထုရဲ့စီစဉ်ဥစ္စာတွေအဲ့ဖြည့်ပြောင်းလို့ရတဲ့အရာတွေဖြည့်ပြောင်းလို့ရတဲ့မရတဲ့အရာတွေဒါတွေကိုဆက်ခံတာပိုင်ဆိုးကျင်တာတဦးတစ်ယောက်ထဲကနေသုံးဆွဲကျင်တာတဦးတစ်ယောက်ထဲကနေပြီးတော့ဆုံးဖြတ်ကျင်တာဒါဒီမို့တဦးတစ်ယောက်ထဲကနေမိမိရဲ့သားစဉ်မျိုးဆက်ကိုဆုံးဖြတ်ခွင့်လို့ပိုင်ဆိုင်ခွင့်ကိုပေးတာဒါမျိုးကဒါ economic power လို့ခေါ်တာပေါ့အဲ့တော့အဲ့ဒီနိုင်ငံရေးအာဏာ political power နဲ့စီးပွားရေးအာဏာ economic power နှစ်ခုပါခွင့်ဆိုချက်တွေကွဲပြားပေမဲ့ချီနှောင်ထားတဲ့တုံနှောင်ထားတဲ့ရည်ရည်ချက်တွေကတော့အတူတူပါပဲအဲ့ဒီလိုမျိုးနိုင်ငံရေးအာဏာစီးပွားရေးအာဏာသက်ဆိုင်တဲ့ခွင့်ဆိုချက်တွေအားလုံးကအာဏာရှင်တွေမှာဒီနှစ်ခုလုံးကိုရှုပ်ကိုင်ထားမိမိတူတယောက်ခဲနဲ့ဒါသက်ဆိုးပိုင်ခွင့်စိုးစံပိုင်ခွင့်ကိုအဲ့တော့ဆုံးဖြတ်ပိုင်ခွင့်ကိုရခြင်းနဲ့တစ်ဖက်ကလည်းပဲနိုင်ငံသူနိုင်ငံသားတွေအားလုံးပိုင်ဆိုင်တဲ့မြေပေါ်မြေအောက်တယံဇာတ်တွေကိုသူကပိုင်ဆိုင်ခြင်းနဲ့အတွေ့အကြုံစားလုပ်ရှင်တယ်ဒါကြောင့်မလို့အာနာရှင်တွေဟာမိမိတို့အာနာပြန့်ထူရေးအတွက်ဤမျိုးစုံနဲ့လောက်ကင်ကြတယ်လောက်ကင်ကြပေမဲ့လည်းပဲအဲ့တော့နောက်ဆုံးအဆုံးသတ်ကြတဲ့အခါကျတော့အာနာရှင်တွေကဘယ်တော့မှတက်ဆိုးနေချေပါဘူးဘာမှရှိခဲ့တဲ့အာနာရှင်တိုင်းကိုပြန်ကြည့်မယ်ဆိုရင်ဦးဇင်းတို့ဆိုပါဆိုအီတက်နိုင်ငံအာနာရှင်ဖြစ်တဲ့ဆရာမူစိန်တို့လက်ပြားကောင်းဆောင်ဂရာဖီတို့နောက်တော့ကယူဂန်ဒါကသားသက်သမားလို့ခေါ်တဲ့အီဒီဘာမင်တို့မူဆိုလီနီတို့စတာလင်တို့အများကြီးပါပဲဟိုဆိုဘီနိုချေတို့မော်စီရိုးတို့ဟစ်တလာတို့ဂျပန်ကောင်းဆောင်ဒါတိုချိုတို့ပတ်ဂျုံဟီတို့
အာနာရှင်နေအများကြီးပါပဲကဘာမှာအာနာရှင်နေအများကြီးဒါပေမဲ့အဲ့ဒီအာနာရှင်နေရဘယ်တော့မှသက်ဆုံးမရှိပါဘူးနောက်ဆုံးကြတော့အဲ့တော့သူတို့ဟာအာနာရှင်နေရဲ့မိကုံးဆုံးသက်အနာသက်မညီပဲဆုံးသက်မလှပဲနဲ့အဲ့တော့နေကုံးချောရတာဒါဒီကနေ့မြန်မာနိုင်ငံမှာဆိုလို့ရှိရင်လည်းအာနာရှင်နေရလွတ်လပ်ရပြီးတဲ့နောက်မှာအာနာရှင်နေကြီးစိုးခဲ့တယ်အုပ်ချုပ်ခဲ့တယ်နေဝင်ရအစပြုပြီးတော့ဒါတန်းရွှေအစပြုပြီးတော့သိန်းစိန်နောက်မှာအခုဒါမေးအောင်လိုင်းပေါ့အဲ့တော့ဒီအာနာရှင်နေအခုမေးအောင်လိုင်းလက်ထက်မှာလည်းပဲအရင်အာနာရှင်နေဖြတ်တန်းခဲ့တယ်လို့မျိုးသူအာနာသိန်းနေအာနာသိန်းနေခပြီးနောက်မှာလည်းဖြစ်တယ်လို့သူကခဏတာသူတို့ပြန်ပြီးတော့ပုံကံမယ်တွန့်လန့်မယ်ပြီးတဲ့ခါကျတော့သူတို့ပဲအာနာပြန်ရမယ်ဒါမျိုးပဲတွက်ချီတွက်ကိန်းနေနဲ့တွက်ထားတာသို့ပေမဲ့သူတို့မစင်းစားတာကဘာလဲဆိုလို့ရှိရင်လုံးခဲ့တဲ့88နဲ့92ရာစုကမတူတော့ဘူး။နေဝင်းခင်နဲ့ဒါတန်းချွေခင်ကမတူတော့ဘူး။တန်းချွေခင်နဲ့သိန်းစိန်ခင်ကမတူတော့ဘူး။သိန်းစိန်ခင်နဲ့ဒါ NLD အစိုးရပြည်သူ့အစိုးရငါးနှစ်တာအုပ်ချုပ်တက်ခဲ့တာမတူတော့ဘူး။အခုစင်နွဲနေတဲ့2021မြေဥတော်လိုင်းရင်မှာပို့ပြီးတော့မတူတော့ဘူး။မြေဥတော်လိုင်းရင်မှာတော်လန်နေကြတဲ့ပေါဝင်နေကြတဲ့ဂျင်ဆက်တွေပြည်သူလူထုတွေအလွှာပေါင်းစုံကတော်လိုင်းရဲသမားတွေဟာအရင်ခေတ်တွေနဲ့မတူတော့ဘူး။အဲ့တော့ပြည်သူအစိုးရငါးနှစ်အုပ်ချုပ်ပြီးရဲ့နောက်မှာပြည်သူလူထုတွေကိုမျက်စိတွေနားတွေဖွင့်ပေးလိုက်ပြီ။အဲ့တော့အာဏာရှင်အောက်မှာအသက်ရှင်ရတာမျိုးနဲ့ဒီမိုကရေစီငါးနှစ်တာတက်တန်းအုပ်ချုပ်ခဲ့တဲ့အောက်မှာအသက်ရှင်ရတာမျိုးဘာကွာသလဲဆိုတော့ပြည်သူလူထုတွေကိုကောင်းကောင်းမိတ်ဆက်ပေးလိုက်။ Globalization ခေတ်ကြီးမှာကမ္ဘာနဲ့ရင်ပေါင်းတက်နေတဲ့ခေတ်ကြီးမှာကမ္ဘာအရရမှာဒီကနေ့ဒီအခု second wind ခေါ်လိုက်တဲ့အတန်းကိုကမ္ဘာတခြားရဲ့ဘက်မှာကြားနိုင်တယ်လို့မြင်နိုင်တယ်လို့ခေတ်ကြီးမှာအာနာရှင်တွေကမြတ်တည်နိုင်တော့ဘူးအာနာရှင်တွေရဲ့အောက်မှာလည်းပဲငါတို့ဘရောမှချုပ်ကင်မှုမျိုးနဲ့အသက်မရှင်ကြတော့ဘူးပညာမသင်ကြတော့ဘူးစီးပွားမလုပ်ရှင်ကြတော့ဘူးဒီစိတ်တွေနဲ့ဒီကနေ့မြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးကလှဲနေလေအောင်မြင်းဆောင်မှကြံမြေဥတော်လိုင်းရဲ့ကြီးမှာပါဝင်လာကြတာဆိုလို့ရှိရင်တခဲနဲ့တဟုန်နဲ့ပါဝင်လာကြတယ်ပါဝင်လာကြတဲ့အတိုင်းပဲယုံကြည်ချက်အတိုင်းပဲဒီကနေ့မြန်မာပြည်သူလူထုတွေကအောင်ပွဲကိုခုနကရှေ့အစလိုပြောခဲ့တယ်လို့မျိုး60ရာခိုင်နှုန်းပဲပြော80ရာခိုင်နှုန်းပဲပြောအောင်ပွဲကိုရနေပါပြီအာနာရှင်ရဲ့ဏီကုန်းဟာလည်းပဲဏီးတဲ့ဏီးလာပါပြီနေဝင်ချင်းဏီးတဲ့ဏီးလာပါပြီကြဆုံးချင်းဏီးတဲ့ဏီးလာပါပြီ